ာကြည့်ရိုးတရှိနေကြတဲ့ပရိသတ်များအားလုံးပဲမြင်လာပါရှင်ပတ်စင်တက်ဆက်ပေးနေကြဖြစ်တဲ့ International News Season ကနေပြီးတော့ပရိသတ်တီအားလုံးကိုပြန်လည်ကကြိုဆိုလိုက်ပါရှင်မြို့မပဲဖြစ်ပါရှင်ဟုတ်ကဲ့ပါမြို့မကနေပြီးတော့ဒီတစ်ပတ်မှာပရိသတ်တီအတွက်ဘလို့သတင်းအကြောင်းအရာလေးတင်ဆက်ပေးမယ်ဆိုတာကိုပရိသတ်တီအားလုံးကတူတူကြိုရှုလိုက်ရအောင်လားရှင်ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တောင်ကိုရီးယားနိုင်ငံရဲ့သတင်းတွေထဲမှာ Breaking News အဖြစ်ပါဝင်နေတဲ့ BTS အကြောင်း YG Entertainment နဲ့GMM Grammy တို့ရဲ့ကြီးကျယ်ခမ်းနားတဲ့ပူးပေါင်းမှုတစ်ခုသို့မဟုတ် YGMM လီဆောင်ကီနဲ့လီတာအင်းတို့ရဲ့ dating သတင်းဆလီနာဂေါမက်စ်ရဲ့တချင်းအစ်စ်ထွက်ရှိမယ်ဆိုတဲ့အကြောင်းဇူလိုင်လ23ရက်နေ့မှာယုံတင်ပြသတော့မယ့်ဇာတ်ကားများအကြောင်းတင်မသီရှာလမန်ကဝန်ကရုပ်ရှင်မှာပါဝင်ပြုဆောင်မယ့်အကြောင်းတို့ပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါမြို့မကနေပြီးတော့ပရိသတ်တွေအတွက်ပထမအဆုံးသတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင်ပထမအဆုံးသတင်းအကြောင်းအရာကတော့တောင်ကိုရီးယားနိုင်ငံရဲ့သတင်းတွေထဲမှာ Breaking News အဖြစ်ပါဝင်နေတဲ့ BTS ဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။အာရှရင်းသားမကဘဲနဲ့နိုင်ငံတကာအထူးပါအချိန်အဟုန်နဲ့အောင်မြင်မှုတွေရရှိနေတဲ့တောင်ကိုရီးယားအဖွဲ့ဝင်တစ်ခုဖြစ်တဲ့ BTS အဖွဲ့က BBMA စုပေးပွဲမှာစု၄စုရရှိသွားတဲ့အကြောင်းကို Breaking News အနေနဲ့ကြေညာသွားခဲ့တာပဲဖြစ်ပါရဲ့ရှင်။ BTS အဖွဲ့ရဲ့2021ခုနှစ် BBMS မှာရရှိခဲ့တဲ့စုတွေကတော့ Top Zero GroupTop Sound Soul Artist, Top Social Artist, Top Selling Sound ဆိုပြီးတော့စုစုပေါင်းစု၄စုကိုရရှိခဲ့ရပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါမြို့မကနေပြီးတော့ပရိသတ်တွေအတွက်နောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါမယ်ရှင်။နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့ YG Entertainment နဲ့ GMM Grammy တို့ရဲ့ကြီးကျယ်ခမ်းနားတဲ့ပူးပေါင်းမှုတစ်ခုသို့မဟုတ် YGMM ဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်။ကိုရီးယားနိုင်ငံရဲ့ဖျော်ဖြေလောကမှာထိတ်ဆုံးကနေရပ်တည်နေတဲ့ကုမ္ပဏီကြီးတွေထဲကမှတစ်ခုအပါအဝင်ဖြစ်တဲ့ YG Entertainment ဟာကမ္ဘာကျော်နုပညာရှင်များနဲ့ပြည့်တဲ့နေတဲ့ကုမ္ပဏီတစ်ခုပဲဖြစ်ပါတယ်။ GMM Grammy ဟာလည်းဒိတ်ဒိတ်ကျဲအနုပညာရှင်များနဲ့ထိုင်းနိုင်ငံရဲ့ဖျော်ဖြေလောကကိုသိမ့်ပိုက်ထားတဲ့ဖျော်ဖြေကုမ္ပဏီကြီးတစ်ခုဖြစ်ပါတယ်။ထိုင်းနဲ့ကိုရီးယားရဲ့ကြီးကျယ်ခမ်းနားတဲ့ပူးပေါင်းမှုတစ်ခုအနေနဲ့ YG Entertainment နဲ့ GMM Grammy တို့ပူပေါင်းပြီးတော့ YGMM ဆိုတဲ့ဖျော်ဖြေကုမ္ပဏီတစ်ခုကိုတည်ထောင်လိုက်ပြီးဆိုတဲ့အကြောင်းကိုမေလ24ရက်နေ့ကတရားဝင်ကြေညာခဲ့တာပဲဖြစ်ပါရဲ့ရှင်။ YG နဲ့ GMM တို့ရဲ့ဖက်ဆက်ကုမ္ပဏီတည်ထောင်ရမှာမှတ်ပုံတင်ထားတဲ့အရင်းအနှီးကတော့ဘတ်တန်200ဖြစ်တယ်လို့စာရွက်စာတမ်းများအရာသိရပါဗျ။ Share များတွေကမှ51ရာခိုင်နှုန်းကို YG Entertainment ကပိုင်ဆိုင်ထားတယ်လို့လည်းသိရပါဗျ။YGMM ကုမ္ပဏီကိုတည်ထောင်ရတဲ့ရည်ချက်ကတော့၎င်းတို့ရဲ့ဖျော်ဖြေလုပ်ငန်းအမျိုးမျိုးကိုပူးပေါင်းလှုပ်ဆောင်နိုင်မှုဖြစ်ပြီးတော့ concert တွေ stage play တွေကနေပြီးတော့ collaboration တွေအထိမျှော်လင့်နေကြတာပဲဖြစ်ပါတယ်။ YG နဲ့ GMM က director 6ဦးကလုပ်ငန်းတွေကိုဦးဆောင်သွားမှာပဲဖြစ်ပါတယ်။လက်ရှိ YG Entertainment ရဲ့နာမည်ကျော်အနုပညာရှင်များနဲ့ GMM ရဲ့နာမည်ကျော်အနုပညာရှင်များအပြင်အခြားအနုပညာရှင်များစွာကပူးပေါင်းပြီးတော့တင်ဆက်လာနိုင်တဲ့ထိုင်းကိုရီးယားဖျော်ဖြေလမ်းကြောင်းတစ်ကိုနှစ်ဖက်ပြည်သက်တွေကလည်းရင်ခုန်စွာနဲ့ညှော်လင့်နေကြတာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါမြို့မကနေပြီးတော့ပြည်သက်တွေထွက်နောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင်။ဟုတ်ကဲ့ပါနောက်ထပ်သတင်းအကြောင်းအရာကတော့လီဆောင်ကီနဲ့လီတာအင်းတို့ရဲ့ဒိတ်တင်သတင်းအကြောင်းပဲဖြစ်ပါရဲ့ရှင်။လီဆောင်ကီနဲ့လီတာအင်းတို့ကဒိတ်နေကြတယ်ဆိုတာတစ်နှစ်ရှိပြီလို့ကိုရီးယားမီဒီယာတွေကသိရပါတယ်။သူတို့ကဂေါ့ဖ်အတူတူရိုက်ကြတဲ့တငယ်ချင်းအဆင့်ကနေပြီးတော့တမီးကြီးစားအဆင့်ကိုရောက်သွားကြတယ်လို့လည်းသိရပါတယ်ရှင်။မင်းသမီးရဲ့ Leader Hey Agency ကနေပြီးတော့သူတို့နှစ်ယောက်တွဲနေတယ်ဆိုတာကို confirm လိုက်ပြီးပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါညီမကနေပြီးနောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါမယ်ရှင်။နောက်ထပ်သတင်းအကြောင်းအရာကတော့ Selena Gomez ရဲ့တချင်းအစ်စ်ထွက်ရှိရဲဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။ Selena Gomez က I Hear Radio ရဲ့ interview တစ်ခုမှာကျမမင်းတို့အတွက်ဂီတအစ်စ်တစ်ခုပေးဖို့ရှိတယ်။မကြခင်မှာကျမရဲ့တချင်းအစ်စ်ကိုတွေ့ရလိမ့်မယ်လို့ပြောထားတာပဲဖြစ်ပါတယ်။Cardi B နဲ့ collaboration လုပ်ဖို့ရှိလားဆိုတဲ့မေးခွန်းမှာတော့ I'm down for that ဆိုပြီးပြောထားတာပဲဖြစ်ပါရဲ့ရှင်။ပြောချင်တာကတော့ Cardi B နဲ့ collaboration လုပ်ဖို့ကျမလက်ခံလိမ့်မယ်လို့ဖြေခဲ့တာပဲဖြစ်ပါရဲ့။ဒါကြောင့်မို့လို့ Selena ရဲ့တချင်းအစ်စ်တွေရော collaboration လုပ်မဲ့တချင်းတွေရောမကြခင်မှာရောက်လာဖို့ရှိပါရဲ့ရှင်။ဟုတ်ကဲ့ပါနောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင်။နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့ဇူလိုင်လ23ရက်နေ့မှာယုံတင်ပြသတော့မဲ့ဇာတ်ကားများအကြောင်းပဲဖြစ်ပါရဲ့ရှင်။G.I. Joe Flynn series ရဲ့လေးကားမြောက်ရုပ်ရှင်ဖြစ်တဲ့ Snake Eyes ရဲ့ official trailer ထွက်ရှိထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။နောက်ထပ်ရေစရာတွေနဲ့တွေ့ရအောင်မဲ့ Hotel Transylvania ရဲ့လေးကားမြောက် Hotel Transylvania 4 Transylvania ရဲ့ trailer ထွက်ရှိထားတယ်ဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။ဒီဇာတ်ကားတွေအားလုံးကိုတော့ဇူလိုင်လ23ရက်နေ့မှာပရိသတ်တီအားလုံးကကြည့်ရှုရတော့မှာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါမြို့မကနေပြီးတော့ပရိသတ်တီအတွက်နောက်ဆုံးသတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးချင်ပါတယ်ရှင်။နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့ Timothy Chalamet ကဝန်ကရုပ်ရှင်မှာပါဝင်ပြီးတော့တည်ဆောက်မယ့်အကြောင်းပဲဖြစ်ပါရဲ့ရှင်။
Charlie and the Chocolate Factory ဇာကားတွေကဝီလီဝန်ကစကြောင်းကိုရိုက်ကူးသွားမယ်။ဝန်ကရုပ်ရှင်မှာတင်မတီလေးကဝန်ကငယ်ဘဝအဖြစ်ပါဝင်သွားမယ်လို့သိရပါတယ်။ဒီဇာကားကိုတော့2023နှစ်မှာရုံတင်မယ်လို့လည်းသိရပါတယ်ရှင့်။ဟုတ်ကဲ့ပါမြို့ဒီနေ့တင်ဆက်ပေးခဲ့တဲ့သတင်းအကြောင်းအရာတွေကတော့လက်တလောနိုင်ငံတကာမှာရှိတဲ့အမှုပညာရှင်တွေရဲ့သတင်းတွေပဲဖြစ်ပါရဲ့ရှင်။နောက်ထပ်နောက်ရက်ဒီမှာဘယ်လိုမျိုးသတင်းအကြောင်းအရာတွေနဲ့ပြည်သက်တီရှိကိုပြန်လာအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးရင်းနဲ့ဒီနေ့ရဲ့ International News Season ကနေပြည်သက်တီအားလုံးကိုနှုတ်ခွန်းဆက်တာကျင်ပါရဲ့ရှင်။ပြည်သက်များအားလုံးကြမ်းမာချမ်းသာကြပါစေရှင်။ရုပ်ရှင်ဗီဒီယိုဇလန်တိုနဲ့တခြားစိတ်ဝင်စားဖွယ်ပရိုဂရမ်များစွာကိုတင်ဆက်ပြသပေးနေတဲ့လာလာကြည့် YouTube Channel ရဲ့အသစ်အစ်စ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ခုပဲ Like and Subscribe လုပ်ထားလိုက်ပါနော်။